ယောဘဝတ္ထုအခန်းကြီး40အငယ်3မှ24ယောဘကအကျွန်ုပ်သည်ဆိုးရုပ်ပါ၏ကိုရောအားအပေတို့ပြန်လျှောက်ရပါမည်နီအကျွန်ုပ်သည်ကိုနှုတ်ကိုကိုလက်နှင့်ပိတ်ပါမည်တစ်ချိန်ပြောမိပါပြီတဖန်မပြောဝန်ပါနှစ်ချိန်တိုင်အောင်ပြောမိပါပြီတို့အတွင်ထပ်၍မပြောဝန်ပါဟုသာဝရဖျားအားပြန်၍လျှောက်လေ၏တဖန်သာဝရဖျားသည်မိုးတဲ့မုန်တိုင်းတဲကယောဘအားမိန်တော်မူသည်ကားလူယောက်ျားကဲ့သို့တင်ဤခါကိုစီးလောငါမိမြန်သောပြတနာတို့ကိုဖြေလော့တင်ဒီငါတရားစီရင်ချက်ကိုပယ်မည်လောတင်ဒီကိုယ်တိုင်ဖြောင့်မတ်ဟန်ရှိစေခြင်းငါငါကိုအပြစ်ရှိသည်ဟုစီရင်မည်လောတင်ဒီဘုရားသခင်လက်ယုံကဲ့သို့သောလက်ယုံရှိသည်လောဘုရားသခင်အတန်ကဲ့သို့သောအတန်နှင့်မိုးချုံနိုင်သည်လောထူးဆန်းသောဘုံတကူအာနုဘော်ကိုဝတ်ဆောင်လောတင့်တယ်သောဂုံတရေနှင့်တစားဆင်လောတင်းဤအမျက်အရှင်ကိုလွတ်လောမာနထောင်လွားသောသူအပေါင်းတို့ကိုကြည့်ရှု၍နှိမ်ချလောမာနထောင်လွားသောသူအပေါင်းတို့ကိုကြည့်ရှု၍ရှုံချလောအာရမလူတို့ကိုနှိမ်နီး၍သူတို့ကိုမြေမှုန့်၌တဆုဒီဝှက်ထားလောသူတို့မျက်နှာများကိုမှောင်မိုက်၌ဖုံးအုပ်လောတို့ပြုလင်တင်ဤလက်ရလက်ယုံသည်တင့်ကိုကဲတင်နိုင်သည်ဟုငါဝန်ခံမည်တင်နှင့်အတူငါဖန်ဆင်းသောဘေဟမုတ်ချင်းကိုကြည့်ရှုလောနွားကဲ့သို့မြက်ကိုစားတတ်၏သူဤတကူသည်ခန်း၌၎င်းသူဤခွန်အားသည်ဝမ်းကြော၌၎င်းတည်လျက်ရှိ၏သူအမည်သည်အာရစ်ပင်ကဲ့သို့လှုပ်တတ်၏ပေါင်ကြောတို့သည်အထက်ထက်ရှိကြ၏အယိုးငယ်တို့သည်ကြေးဝါချောင်းအယိုးကြီးတို့သည်တန်တုံးကဲ့သို့ဖြစ်ကြ၏ဘုရားသခင်ဖန်ဆင်းသောဒရဝါတို့တွင်ထူးဆန်းသောဒရဝါဖြစ်၏သူကိုဖန်ဆင်းသောဘုရားသခင်သူဤဒစဉ်ကိုပေးပြီမြေတိဆံပေါင်းတို့ကစားစရာတောင်ယိုသည်သူဤကျက်စားရာအရက်ဖြစ်၏အရိတ်ကောင်းသောအပင်အောက်ကျူပင်ချုံမှုအောက်ရေများသောအရက်၌နေတတ်၏ထိုအပင်တို့သည်အရိတ်နှင့်လွှမ်းမိုး၍ချောင်းနှံမိုးမခန့်ပင်တို့သည်ဝိုင်းကြ၏မြေရေထသောလဲသူသည်မပြေတတ်သူဤကတွင်ကိုယော်ဒန်မြေရေဖွင့်တိုက်တော်လဲမတုံမလှုပ်ဖဲနေတတ်၏ထိုမြင်းကိုထင်ရှားစွာဖမ်းယူမည်လောသူ၏နှကောင်းကိုတန်ကျိတ်နှင့်ဖော်မည်လောယောဘဝတ္ထုအခန်းကြီး47လဝိတံကိုငမြားနှင့်ဆွဲယူ၍သူ၏ရှာကိုကျိုးနှင့်နှိမ့်နှင်းမည်လောသူကိုနှာရှုပ်တတ်၍ပါရိုး၌တန်ခွင်းရှုံမည်လောသူဒီတင့်ကိုများစွာတောင်းပန်လိမ့်မည်လောချော့မော်သောစကားကိုပြောလိမ့်မည်လောတင်းနှင့်ဝန်ခံခြင်းပရိညင်ကိုပြုလိမ့်မည်လောတင်းဤအမှုကိုအစဉ်ဆောင်ရွက်စေခြင်းဟာသူ့ကိုခန့်ထားမည်လောညှင့်ညှင့်ကစားတကဲ့သို့သူနှင့်ကစားမည်လောတင်းဤမိမကလေးတို့အဖို့သူ့ကိုချီးနှောင်မည်လောတင်းဤအပေါင်းဖော်တို့သည်သူ့ကိုဝမ်း၍စားတောက်ပွဲခံကြလိမ့်မည်လောကုံတယ်တို့တွင်ဝေကြလိမ့်မည်လောသူ၏အရေကိုမိမ့်နှင့်၎င်းသူ၏ခေါင်းကိုငါထိုးသောလှံနှင့်၎င်းအနှံ့ပြားထိုးဖောက်နိုင်သလောသူအပေါ်မှာလက်တင်ယုံမျှတာပြုပါသူကိုတိုက်မိအကြံကိုနောက်တဖန်မအောင်မရတိုက်တော်သူသည်နိုင်မည်ဟုအချီးနီးထင်၏မြင်ကံမျှနှင့်စိတ်မပြတ်သလောသူကိုနှိုးဆော်ခြင်းကအဘယ်သူမျှမရဲရင်တို့ဖြစ်၍ငါရှိမှအဘယ်သူရန်နိုင်သနည်းငါသည်ကျေးဇူးတုတ်ပြန်ရမည်အကြောင်းအဘယ်သူသည်ငါ၌ကျေးဇူးပြုဘူးသနည်းမိုးကောင်းကင်အောက်၌ရှိရှိသမျှတို့သည်ငါ၏ဥစ္စာဖြစ်ကြ၏လဝိတန်၏အင်္ဂါများခွန်အားတင့်တယ်သောတစားတို့ကိုငါသည်ဝှက်၍မထားသူ၏အဝတ်ကိုအဘယ်သူလှန်နိုင်သနည်းနထက်ရှိသောပါးရိုးကိုအဘယ်သူချင်းကပ်လိမ့်မည်နည်းသူ၏မျက်နှာတကားကိုအဘယ်သူဖွင့်လိမ့်မည်နီသူ၏သွားတန်းတို့သည်ကြောက်မဲ့ဖွယ်ဖြစ်ကြ၏လုံကြုံစွာတစိတ်ခတ်တကဲ့သို့တချက်နှင့်တချက်ပုကတ်သောအချေးများနှင့်ဝါကျော်တတ်၏လေမျက်မဝင့်နိုင်အောင်တချက်နှင့်တချက်ပုကတ်လျက်ရှိကြ၏တချက်နှင့်တချက်မခွာနိုင်အောင်တခဲနှင့်ရှက်တင်လျက်ရှိကြ၏သူခြေဆက်သောအခါအလင်းတောက်တတ်၏
သူမျက်စီသည်နန်းနှင့်မျက်တောင်ခတ်တကဲ့သို့ဖြစ်၏။ဗဇက်ထဲကမီးရှူးထွက်၍မီးပွားတို့လည်းလွှင့်ကြ၏။ကြွကြွဆူသောအိုးခင်းတဲ့ကအခိုးငွေ့တက်တကဲ့သို့သူနှခေါင်းတဲ့ကအခိုးငွေ့တက်တတ်၏။အသက်ရှူသောအခါမီးခဲတောက်၍ဗဇက်ထဲကမီးလျံထွက်တတ်၏။လယ်ပင်၌တကူးနေတတ်၏။သူရှေ့မှကြောက်လန့်ခြင်းသည်ကခုန်တတ်၏။အတန်းအကျော်တို့သည်တခဲနှင့်ဖြစ်၍မရွှေ့နိုင်အောင်ခိုင်မာလျက်ရှိကြ၏။နှလုံးသည်ကြောက်ခဲ့သို့မာ၏။အောက်ကျိတ်ဆုံကြောက်ခဲ့သို့မာ၏။တူထသောအခါခွန်အားကြီးသောသူတို့သည်ကြောက်လန့်ကြ၏။ကြောက်လန့်အားကြီးသောကြောင့်အယူကဲ့သို့ဖြစ်ကြ၏။သူကိုတိုက်လျင်ဓာမခိုင်တ၊လှမ်းမြားတန်ကြက်မခိုင်တ၊တန်ကိုကောက်ရိုးကဲ့သို့၎င်း၊ကြေးဝါကိုတစ်ဆွေးကဲ့သို့၎င်းမှတ်တတ်၏။လေးနှင့်ပြည့်၍သူကိုမပြေးစင်နိုင်။လောက်လွဲနှင့်ပြစ်သောကြောက်ခဲတို့သည်သူ၌အမိုက်ကဲ့သို့ဖြစ်ကြ၏။ဒုတ်ကြီးကိုဖွဲကဲ့သို့မှတ်၍လှန်နှင့်ရွယ်သောအခါရက်တတ်၏။သူ့အောင်မှထက်သောအိုးဆုံးချမ်းများရှိ၏။ရွှံပေါ်မှထွန်သွားများကိုဖြန့်တတ်၏။အိုးခင်းဆူတကဲ့သို့ပင်လေကိုဆူစေတတ်၏။တမုတ်တရားကိုဖျောင်းချက်ကဲ့သို့ဖြစ်စေတတ်၏။သူလွန်သွားသောလမ်းသည်ထွန်းတောက်သည်ဖြင့်ပင်လေသည်သဘင်ဖြူယုံဆောင်တတ်၏မြေပေါ်မှသူနှင့်ခိုင်းနိုင်သောတရိစ္ဆာန်မရှိပဂတိအားဖြင့်ကြောက်တတ်သောသဘောနှင့်ကင်းလို့၏ကြီးမြင့်သောအရာရှိသမျှတို့ကိုမထီမဲ့မြင်ပြုတတ်၏မာနထောင်လွှားသောသူအပေါင်းတို့အပေါ်၌မင်းဖြစ်သည်ဟုမိန့်တော်မူ၏ယောဘဝတ္ထုအခန်းကြီး42ယောဘသည်ထာဝရဘုရားပြန်လျှောက်တည်ကားကိုရိုသည်အလုံးစုံတို့ကိုတတ်နိုင်တော်မူကြောင်းကို၎င်းအကျဉ်စီတော်ကိုအပေသူမျှမစည်းတားနိုင်ကြောင်းကို၎င်းအကျွန်ုပ်သိပါ၏ပညာမရှိဘဲအကျဉ်စီတော်ကိုမိုက်စေတော်သူကားအပေသူနီတို့ရတွင်အကျွန်ုပ်သည်နားမလည်သောအရာတို့ကို၎င်းကိုယ်တိုင်မသိအံ့ဩ၍မကုံနိုင်သောအရာတို့ကို၎င်းပြောမိပါပြီနားထောင်တော်မူပါအကျွန်ုပ်လျှောက်ပါမည်အကျွန်ုပ်မေးလျှောက်သောအရာတို့ကိုတွင်တင်တော်မူပါတည်င်းတော်ကိုအကျွန်ုပ်သည်နားနှင့်ကြားဘူးပါပြီယခုမူကားကိုရော့ကိုမျက်စိနှင့်မြင်ရပါ၏ထို့ကြောင့်အကျွန်ုပ်သည်ကိုကိုယွန်ရှာပါ၏မြေမှုန့်နှင့်မီးဖူပြာ၌ထိုင်၍နောင်တရပါ၏ဟုလျှောက်လေ၏ထို့သောသာရဖျားသည်ယောဘအားမိန်တော်မူပြီးမှတေမန်အမျိုးသားအေလိဖတ်အားလည်းတင်နှင့်တင်အဆွေခင်မွန်း2ယောက်ကိုငါအမျက်ထွက်၏အကြောင်းမူကားငါကြုံယောဘသည်ငါအကြောင်းအရာတို့ကိုဟုတ်မှန်စွာပြောတဲ့ကဲ့သို့တင်တို့သည်မပြောတို့ဖြစ်၍နွားကြီး9ကောင်နှင့်တူဒီခွန်ကောင်တို့ကိုယူပြီးလင်ငါကျွန်ယောဘထံသို့တွား၍မိမိတို့အဖို့မိရှုရရစ်ကိုပူဇော်ကြလောငါကျွန်ယောဘသည်တင်တို့အဖို့ဆုတောင်းရမည်သူ၏မျက်နာကိုငါထောက်မည်သို့မဟုတ်ငါကျွန်ယောဘသည်ငါအကြောင်းအရာတို့ကိုဟုတ်မှန်စွာပြောတဲ့ကဲ့သို့တင်တို့သည်မပြောသောအပြစ်နှင့်အလျောက်ငါစီရင်မည်ဟုမိန့်တော်မူ၏ထိုတို့သာရဖျားမှားထားတော်မူသည့်အတိုင်းတိမန်အမျိုးသားအေလိဖတ်ရှုအားအမျိုးသားဘိလဒတ်နေမအမျိုးသားဇောဖာတို့သည်တွား၍ပြုကြ၏သာရဖျားသည်လည်းယောဘ၏မျက်နာကိုထောက်တော်မူ၏ယောဘသည်အဆွေခင်မွန်းတို့အဖို့ဆုတောင်းပြီးမှသူခံရသောဒုက္ခအကြောင်းကိုသာရဖျားသည်ပယ်ရှင်း၍အရင်ထက်နဆသောဥစ္စာကိုပေးတော်မူ၏ထိုအခါသူ၏ညီကိုနှမများအရင်တိကျွမ်းသောသူများအပေါင်းတို့သည်သူထံသို့လာ၍သူ၏အိမ်၌သူနှင့်အတူစားတောက်ကြ၏သူအပေါ်မှာသာဝရဘုရားရောက်စေတော်မူသောဒုက္ခဆင်းရဲရှိသည်များကိုအောင်းမေး၍သူနှင့်အတူညီးတွားခြင်းနှင့်နှစ်သိမ့်စေခြင်းကိုပြုကြ၏ထိုသူအပေါင်းတို့သည်လည်းငွေတစ်ပြားစီနှင့်ရွှေနှစ်တောင်းတစ်ဖက်စီပေးကြ၏ထိုသူသာဝရဘုရားသည်ယောဘ၏ရှိဖြစ်ဟံကိုကောင်းချီးပေးတော်မူသည်တည်းနောက်ဖြစ်ဟံကိုတာ၍ကောင်းချီးပေးတော်မူသည်ဖြင့်သူသည်သိုး14,000ကလအုပ်6,000နွားရှင်10,000မြဲမှ10,000ကိုရတတ်၏တား9ယောက်နှင့်သမီး3ယောက်ကိုလည်းရပြန်၏သမီးကြီးကရေမိမှသမီးလက်ကခေစီသမီးငယ်က
ကေရင်ဟပုတ်အမိရှိသည်တပီလုံး၌ယောဘ၏တမိကဲ့သို့လှသောမိမတစုံတယောက်မျှမရှိသူတို့၏အဖသည်သူတို့မောင်နှမများနှင့်အညီမျှသူတို့အားအမွေဥစ္စာကိုဝေပေးလေ၏ထိုနောက်ယောဘသည်အနှစ်140အသက်ရှင်၍မိမိသားမြေမြစ်တို့ကိုပင်မြင်ရပြီးမှအသက်ကြီးရင်၍နေ့ရက်ကာလနှင့်ကြွယ်ဝသောအနိစ္စရောက်လေ၏ယောဘဝတ္ထုပြီး၏ရှင်မတ္တခေဝံချံအခန်းကြီး25ငယ်4မှ46ဥပမာကလူတူးသည်အခြားသောပြည်သို့သွားမည်ဟုအကြံရှိလျက်မိမိငယ်သားတို့ကိုခေါ်၍မိမိဥစ္စာများကိုအပ်ပေ၏သူတို့သည်အတီးအီးအစွမ်းတတ္တိရှိသည့်အတိုင်းတူး၌ငွေအခွက်50တူး၌အခွက်20တူး၌အခွက်30ကိုအပ်ပေးပြီးမှချက်ချင်းသွားလေ၏အခွက်50ကိုခံတော်သူသည်သွား၍ကုန်တွယ်ခြင်းကိုပြုသည်ဖြင့်အခြားသောအခွက်50ကိုအမြတ်ရလေ၏ထိုနည်းတူအခွက်20ကိုခံတော်သူသည်လည်းအခြားသောအခွက်20ကိုအမြတ်ရလေ၏အခွက်30ကိုခံတော်သူမူကားသွား၍မြေ၌တွင်တူပြီးလင်အရှင်ဤငွေကိုဖွက်ထားလေ၏ကာလကြာမြင့်ပြီးမှထိုငယ်သားတို့၏အရှင်သည်လာ၍သူတို့ကိုစည်ရင်းယူလေ၏အခွက်90ကိုခံတော်သူသည်ချဉ်ကပ်၍အခြားသောအခွက်90ကိုဆက်လျက်တခင်ကိုယ်တော်သည်အကျွန်ုပ်၌အခွင့်50ကိုအပ်ပေးတော်မူ၏အခြားသောအခွင့်50ကိုအကျွန်ုပ်အမြတ်ရပါပြီဟုလျှောက်လေ၏အရှင်ကလည်းတာဓုတစ္ဆာရှိသောငယ်သားကောင်တင်းသည်အမှုငယ်၌တစ္ဆာစောင့်လေပြီများစွာသောအမှုအခွင့်ကိုတင်၌ငတ်အားပေးမည်တင်း၏တခင်နှင့်အတူစည်းစိမ်ကိုဝင်စားလော့ဟုမိန်တော်မူ၏အခွင့်20ကိုခံတော်သူသည်လည်းချင်းကပ်၍တခင်ကိုယ်တော်သည်အကျွန်ုပ်၌အခွက်20ကိုအပ်ပေးတော်မူ၏အခြားသောအခွက်20ကိုအကျွန်ုပ်အမြတ်ရပါပြီဟုလျှောက်လေသောအရှင်ကတာဓုတစ္ဆာရှိသောငယ်သားကောင်တင်းသည်အမှုငယ်၌တစ္ဆာစောင့်နေပြီများစွာသောအမှုအခွင့်ကိုတင်း၌ငံအပ်ပေးမည်တင်း၏တခင်နှင့်အတူစည်းစိမ်ကိုဝင်စားလော့ဟုမိန်တော်မူ၏အခွက်30ကိုခံတော်သူသည်လည်းချင်းကပ်၍တခင်ကိုတော်သည်ခဲရင်သောသူဖြစ်သည်နှင့်ကိုမဆိုင်မပြိုးသောအရ၌ရိပ်၍ကိုမဖြန့်မကျဲသောအရ၌ဆုသိမ့်တတ်သည်ကိုအကျွန်ုပ်သိ၍ကြောက်သောကြောင့်အခြားသို့သွား၍ကိုရောဤငွေအခွက်30ကိုမြေ၌ဝှက်ထားပါပြီ။ယခုကိုရောဤဥစ္စာရှိပါသည်ဟုလျှောက်၏။အရှင်ကလည်းသုံးညပြင်းရသောငယ်သားငါသည်ကိုမဆိုင်မပြိုးသောအရ၌ရိပ်၍ကိုမဖြန့်မကျဲသောအရ၌ဆုသိမ့်သည်ကိုတင်တိသည်မှန်လျင်ငါငွေကိုပွဲစားလက်သို့အယံမီထိုတို့အလျင်ငါပြန်လာသောအခါငွေရင်းနှင့်အတိုးကိုရနိုင်၏ထိုကြောင့်အခွက်30ကိုထိုသူဤလက်မှနှုတ်ချအခွက်100ရှိသောသူကိုပေးချအကြောင်းမူကားအချင်းသူသည်ရတတ်၏ထိုသူ၌ကြွယ်ဝပြည့်စုံစေခြင်းဟာပေးအုံးမီအချင်းသူသည်ဆင်းရဲ၏ထိုသူ၌ရှိသည်များကိုပင်နှုတ်လိမ့်မည်အသုံးမရသောထိုငယ်သားကိုငူချွေးခြင်းအန်သွာခဲချခြင်းရှိရာပြင်းအယက်မှောင်မိုက်ထဲသို့နှင်ထုတ်ချလိုက်ကြဟုစီရင်တော်မူ၏လူသားသည်မိမိဘုံအာနုဘော်ကိုဆောင်လျက်တန်ရှင်းသောကောင်းကင်တမန်များအချံရံတို့နှင့်တကွကြွလာတော်မူသောအခါဘုံရှိသောပလင်တော်ပေါ်မှထံ၍ရှေ့တော်၌လူမျိုးအပေါင်းတို့ကိုစုဝေးစေသဖြင့်တူရင်းဒီတူနှင့်စိတ်တို့ကိုတခြားစီခွဲထားတဲ့ကဲ့သို့လူအပေါင်းတို့ကိုအတီးချားခွဲ၍တူတို့ကိုလက်ရတော်ဘက်စိတ်တို့ကိုလက်ဝဲတော်ဘက်၌ထားတော်မူလတံထိုအခါလက်ရတော်ဘက်၌ရှိသောသူတို့အားမင်းကြီးကငါခမည်းတော်ထံကောင်းချီးမင်္ဂလာကိုခံတော်သူတို့ကဘာဥကပင်တင်တို့အဖို့ပြင်ဆင်သောနိုင်ငံကိုလာ၍အမွေခံကြလော့အကြောင်းမူကားငါသည်မွတ်သိမ့်သောအခါတင်တို့သည်ကြွေးကြ၏ငါဒီရင်ငတ်သောအခါတင်တို့သည်တောက်ဖို့ပေးကြ၏ငါဒီဧည့်သည်ဖြစ်သောအခါတင်တို့သည်ဧည့်သည်ဝတ်ကိုပြုကြ၏ငါဒီအဝတ်အချီးစီးရှိသောအခါတင်တို့သည်အဝတ်နှင့်ဖုံးလွှမ်းကြ၏
ငါသည်အနာရောဂါဆွဲသောအခါသင်တို့သည်ကြည်ရှုပြည့်စုံကြ၏ငါသည်ထောင်ထဲမှနေရသောအခါသင်တို့သည်ငါထံသို့လာကြ၏ဟုမိန့်တော်မူလျင်ဖြောင့်မတ်သောသူတို့ကသခင်ကိုရောသည်မွတ်သိပ်တော်မူသည်ကိုအဘယ်အခါ၌ကျွန်ုပ်တို့သည်မြင်၍ကိုရောကိုလှုပ်ကြွေးပါသနည်းရေငတ်တော်မူသည်ကိုအဘယ်အခါ၌ကျွန်ုပ်တို့သည်မြင်၍ကိုရောကိုတောက်ဖို့ပေးပါသနည်းဧသည်ဖြစ်တော်မူသည်ကိုအဘယ်အခါ၌အကျွန်ုပ်တို့သည်မြင်၍ဧသည်ဝတ်ကိုကိုရောအားပြုပါသနည်းအဝတ်ချီးစီးရှိတော်မူသည်ကိုအဘယ်အခါ၌အကျွန်ုပ်တို့သည်မြင်၍ကိုရောကိုအဝတ်နှင့်ဖုံးလွှမ်းပါသနည်းအနာဆွဲတော်မူသည်ကို၎င်းထောင်ထဲမှနေတော်မူသည်ကို၎င်းအဘယ်အခါ၌အကျွန်ုပ်တို့သည်မြင်၍အထံတော်သို့ရောက်ပါသနည်းဟုပြန်၍လျှောက်ကြသောမင်းကြီးကငါမှန်ဆိုသည်ကားသင်တို့သည်ဤသူဒီဟုသောငါညီတို့တွင်အငယ်ဆုံးသောသူတယောက်အားပြုကြသမျှတို့ကိုငါအားပြုကြပြီဟုပြန်၍မိန့်တော်မူလတံထိုအခါလက်ဝဲတော်ပြန်၌ရှိသောသူတို့အားမင်းကြီးကချိန်ချင်းကိုခံရသောသူတို့မာနနှင့်သူ၏တမန်တို့အဖို့ပြင်ဆင်သောသာဝရမိခဲတို့ငါထံမှခွာသွားကြလောအကြောင်းမူကားငါသည်မွတ်သိပ်သောအခါသင်တို့သည်မကြွေငါသည်ရင်ငတ်သောအခါသင်တို့သည်တောက်ဖို့မပေးငါသည်ဧည့်သည်ဖြစ်သောအခါသင်တို့သည်ဧည့်သည်ဝတ်ကိုမပြုငါသည်အဝတ်ချီးစီးရှိသောအခါသင်တို့သည်အဝတ်နှင့်မဖုံးမလွှမ်းငါသည်အနာရောဂါဆွဲသောအခါ၌၎င်းထောင်ထဲမှနေရသောအခါ၌၎င်းသင်တို့သည်မကြည့်ရှုမပြုစုကြဟုမိန့်တော်မူလျှင်ထိုသူတို့ကသခင်ကိုရောသည်မွတ်သိပ်တော်မူခြင်းရင်ငတ်တော်မူခြင်းဧည့်သည်ဖြစ်တော်မူခြင်းအဝတ်အချီးစီးရှိတော်မူခြင်းအနာဆွဲတော်မူခြင်းထောင်ထဲမှနေတော်မူခြင်းတို့ကိုအကျွန်ုပ်တို့သည်အဘယ်အခါ၌မြင်၍ကိုရောကိုမပြုစုမလုတ်ကျွေးဘဲနေပါသနည်းဟုပြန်၍လျှောက်ကြတော်မင်းကြီးကငါမှန်ဆိုသည်ကားတင်တို့သည်ဤသူတို့တွင်အငယ်ဆုံးသောသူတယောက်အားမပြုသမျှတို့ကိုငါအားမပြုကြပြီဟုပြန်၍မိန့်တော်မူလတံထိုသူတို့သည်ထာဝရအပြစ်ဒဏ်ခံရသို့၎င်းဖြောင့်မတ်သောသူတို့မူကားသောရအသက်ရှင်ရသူ၎င်းတွားရဂျလတန်ဟုမိန့်တော်မူ၏ဆာလန်ချန်အခန်းကြီး၈အငယ်၄၃မှ50လူစုတို့သည်စိုင်းပြိုင်တိုက်လန့်ခြင်းမှအကျွန်ုပ်ကိုကယ်လွတ်၍တပန်းမျိုးသားတို့၏အကဲမူရ၌ခန့်ထားတော်မူသောအာဖြင့်အကျွန်ုပ်မသိဘူးသောလူစုသည်အကျွန်ုပ်ထံ၌ကြွန့်ခံပါ၏အကျွန်ုပ်စကားသံကိုကြားသည့်ခဏချင်းတွင်နားထောင်ပါ၏တပါးမျိုးသားတို့သည်အကျွန်ုပ်ကိုတောင်းပန်ကြပါ၏ညွန့်နွမ်းသည့်ဖြစ်၍ခိုးလုံရရက်သေးကတုန်လှုပ်လျက်ထွက်ကြပါ၏သာဝရဖျားသည်အသက်ရှင်တော်မူသည့်ဖြစ်၍ငါ၏ကြောက်၌မင်္ဂလာရှိပါစေတည်းငါကိုကယ်တင်တော်မူသောဘုရားသခင်၌ချီးမြှောက်ခြင်းရှိပါစေတည်းငါဘယ်၌တရားသဖြင့်စီရင်၍လူစုတို့ကိုငါအောက်မှနှိမ့်ချသောသူကဘုရားသခင်ပေသည်ယံသူတို့လက်မှငါကိုကယ်လွတ်တော်မူ၏အကျွန်ုပ်တစ်ဖက်၌ထသောသူတို့အပေါ်သို့ကိုရောသည်အကျွန်ုပ်ကိုမြှောက်တင်၍လူယူဖြစ်စည်းတတ်သောသူ၏လက်မှကယ်လွတ်တော်မူ၏ထို့ကြောင့်ဩထာဝရဘုရားအကျွန်ုပ်သည်တပါးမျိုးသားတို့တွင်ကျေးဇူးတော်ကိုချီးမွမ်း၍နာမတော်ကိုထောမနာတည်ခြင်းဆိုပါမည်။ဘုရားသခင်သည်မိမိခံထားသောမင်းကြီးကိုအထူးသဖြင့်ကယ်လွတ်တော်မူ၏။ဘိသိက်တော်ကိုခံရသောဒါဝိမဆက်၍အမျိုးအနွယ်အားကာလအစဉ်ဆက်ဂရုဏာကျေးဇူးကိုပြုတော်မူ၏။